Dilo LED dimming process gle ko fake example re ma yi tha de atai if statement ne ma yi be ne for loop ne yi me so yin le ya ba de di lo for loop ko chano ro ma yi ta ji kin ma for loop ne dimming process ma yi ta ji kin ma for loop ko na le taw aw lo serial monitor ma for loop the ka demo re ko kaung loup ya de program le ko yi ta bi a yin song sat tat ji ja ya aw ai ja ro new file တခု ခေါ် လိုက်ပြီးတော့ new file ရဲ့ point setup အတွင်းထဲမှာ serial monitor အသုံးပြုမှာဖြစ်တဲ့အတွက်ကြောင့် serial ရဲ့ beacon baud rate 9600 ဆိုတဲ့ serial beacon လေးကို ကြီးညာထားလိုက်မယ် ပြီးတော့ while loop ထဲမှာ ကြာတော့ ကျွန်တော်တို့ ဘာလုပ်ကြမလဲ ဆိုရင် for loop ရေးသားမှာဖြစ်တဲ့အတွက်ကြောင့် for ဆိုတဲ့ for loop statement လေးကို တစ်ချက် ခေါ်ထားလိုက်မယ် ခေါ်ပြီးတော့ဆိုရင် for loop မှာက तू က hurry white queen မနော် 4 ရဲ့အနောက်ထဲက white queen နဲ့မှာ အခြေအနေ 3 ရက်ကိုထည့်သွင်းရမှာဖြစ်ပါတယ် ပထမဆုံးက ပထမဆုံးဘာထည့်ရမလဲဆိုရင် initial tempo ထည့်ပေးရမယ် အလဲမှာကျတော့ ကိုရောက်ရှိစေချင်တဲ့ condition အခြေအနေကိုထည့်ပေးရမှာဖြစ်ပါတယ် ကျွန်တော်တို့က အခုက စမ်းသပ်မှာဖြစ်တဲ့အတွက်ကြောင့် 8 tempo ကို tempo 30 ကိုရောက်တဲ့အထိ လို့ condition လေးတစ်ရက်ကိုကြီးညာလိုက်မယ် တကယ်လို့ကိုက LED မီလုံးဆိုရင်တော့ 3 ညဆိုတဲ့တန်ဖိုးကနေပြီးတော့ဘယ်အထိရောက်စေချင်တာလဲဆိုရင် 255 တန်ဖိုးအထိရောက်စေချင်တာဆိုရင် ဟောဒီ အလဲက condition နေရာမှာ 255 ဆိုတဲ့ statement ကိုထည့်ပေးရမှာဖြစ်ပါတယ် အဲကြတော့အခုဆိုရင် 3 ညကနေစမယ် 3 ညနဲ့ 30 ရဲ့ဂျားတဲ့က 1235689 ဆိုတဲ့တန်ဖိုးတွေအားလုံးကိုပါစေချင်တယ်ဆိုရင် ဟောဒီ ace less than equal ပေါ့ ဟောဒီ အလဲက sign ကို ပါထည့်ပေးရမှာလဲဆိုရင် less than equal ထည့်ပေးရမှာဖြစ်ပါတယ် ပြီးတော့နောက်ဆုံးမှာကျတော့ကျွန်တော်တို့က 3 ညကနေ 30 အထိကိုတိုးသွားစေချင်တာလား ရောစေချင်တဲ့တန်ဖိုးလားဆိုရင် increment or decrement condition ကိုထည့်ပေးရမှာဖြစ်ပါတယ် ဒီတော့အခုဆိုရင်ကျွန်တော်တို့က x တန်ဖိုးကို 30 အထိ 1 စီ တိုးသွားစေချင်တာဖြစ်တဲ့အတွက်ကြောင့် plus double plus ကလေးနဲ့ထည့်ပြီး increment 1 စီ တိုးသွားမှာဖြစ်ပါတယ် ဒါဆိုရင်တိုးလာမယ့် x တန်ဖိုးတွေကို serial monitor မှာ print ထုတ်ကြည့်လို့ရပါတယ် ဒီတော့ serial.print line ပြီးတော့ဘာထုတ်ကြည့်မအောင်ဆိုရင်ကျွန်တော်တို့ရဲ့ တိုးလာတဲ့ x တန်ဖိုးလေးတွေကို print ထုတ်ကြည့်မှာဖြစ်ပါတယ် ဒါဆိုရင်အခုဆိုရင် horizon x ကိုတော့ကျွန်တော်တို့ကရေးလိုက်ပြီ ဒါပေမဲ့ horizon program ထဲမှာ x ကို data type တစ်ခုခုအဖြစ် declare မလုပ်ရသေးဘူး မလုပ်ရသေးဘူးဆိုရင်ကျွန်တော်တို့ရဲ့ x ကို integer data type အဖြစ် horizon for loop ရဲ့အတွင်းထဲမှာပဲ local variable name အဖြစ်ကြီးညာလို့လည်းရတယ် သို့မဟုတ်ဒီထဲမှာ integer လို့မကြီးညာခြင်းဘူးဆိုရင် ဟိုးထိတ်ဆုံးက while setup ရဲ့အပေါ်မှာ integer x ဆိုပြီးတော့ global variable အဖြစ်လည်းကြီးညာခဲ့လို့ရပါတယ် ပြီးတော့ serial ရဲ့ print x တန်ဖိုးတွေကိုတစ်ခုချင်းစီထုတ်ပြသွားတဲ့ဂျားထဲမှာ 3 ညနဲ့1 ညဂျား 1 နဲ့2 ညဂျားထဲမှာ ကျွန်တော်တို့က delay အနည်းငယ်ခံပေးလို့ရပါတယ် ဒါဆိုရင်ကျွန်တော်အခု delay 1000 ခံလိုက်တဲ့ဆိုရင်တော့ print ထုတ်ပြမယ် speed ကဘယ်လောက်ဖြစ်သွားမလဲဆိုရင် တစ်ခုနဲ့တစ်ခုကြားမှာ 1 second စီချပြီး print ထုတ်ပြသွားမှာဖြစ်ပါတယ် ဒါဆိုရင်ဒီ hurry program ကလေးကိုစမ်းသပ်ကြည့်ဖို့အတွက်ကို upload button နှိပ်ပြီးတော့ Arduino အထဲကို upload တင်ထားလိုက်ပါ အောက်က output panel ထဲမှာ done uploading ဖြစ်သွားပြီဆိုရင်တော့ serial monitor ဖွင့်ပြီးကြည့်ကြည့်လို့ရပါပြီ ဒါဆိုရင် 1 နဲ့2 နဲ့ကြား 2 နဲ့3 နဲ့ကြားတန်ဖိုးတစ်ခုချင်းစီရဲ့ကြားထဲမှာ delay တန်ဖိုး 1000 ခန်းထားဖြစ်တဲ့အတွက်ကြောင့် 1 second စီတိုးသွားမှာဖြစ်ပါတယ် တကယ်လို့ hurry delay တန်ဖိုးကိုမခံခဲ့ဘူးဆိုရင်တော့ 3 ညကနေပြီးတော့ 30 အထိရောက်သွားတဲ့တိုးသွားတဲ့တန်ဖိုးတွေအရင်မြန်အောင်တွေ့ရမှာဖြစ်ပါတယ် အခုဆိုရင် line command လေးနဲ့ delay 1000 ဆိုတဲ့ စာကြောင်းကလေးကိုကျွန်တော်က command ပိတ်လိုက်ပါတယ် ပြီးတော့ print sorry upload button ထပ်နေပြီးတော့ serial monitor ဖွင့်ပြီးစမ်းကြည့်မှာဆိုရင် တန်ဖိုးတွေ print ထုတ်ပြတာအရင်မြန်အောင်တွေ့ရမှာဖြစ်ပါတယ် ဒီတော့အခုဆိုရင် for loop ထဲမှာ 3 ညကနေပြီးတော့ 30 ကို increment နဲ့တိုးသွားပြီးတိုးသွားလို့ရတဲ့တန်ဖိုးတွေကို serial monitor မှာ print ထုတ်ပြတာလေးကိုရေးထားတယ် ဒါဆိုရင်ရော့သွားတဲ့တန်ဖိုးတွေကိုကိုကမြင်ချင်တယ်ဆိုရင်ကြတော့ နောက်ထပ် decrement for loop တစ်ခုထပ်ပြီးကြီးညာပေးရမှာဖြစ်ပါတယ် ဒါဆိုရင် above for loop ကိုပဲကျွန်တော်ထပ်မရေးချင်လို့ copy ကိုပြီးအောက်မှာချလိုက်တယ်ကျွန်တော်တို့3 ညကနေ 30 ကို 1 စီတိုးသွားပြီးတော့
10ကနေပြီးတော့3ညကို decrement ရောသွားမယ်ဆိုရင်ကြတော့အလဲကလက္ခဏာဟာဘာဖြစ်သွားမလဲဆိုရင် greater than equal ဖြစ်သွားမှာဖြစ်ပါတယ်။ဒါဆိုရင် initial တန်ဖိုးကဘယ်လောက်လဲဆိုရင် x တန်ဖိုးက10 10ကနေစပြီးတော့3ညအထိ10စီရောသွားမယ်။ဒါဆိုရင်3ညနဲ့10နဲ့ကြားတဲ့ဟာ986 5431ဆိုတဲ့တန်ဖိုးတွေအားလုံးပါသွားအောင်လို့3ညထက်ကြီးတဲ့ greater than equal ဆိုတဲ့လက္ခဏာကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်အခုကျွန်တော် delay တန်ဖိုးကိုပို့ပြီးမြန်သွားအောင်လို့900ဆိုတော့ second word ပေါ့ second word ထည့်ပြီးဒီ program လေးကို upload တင်လိုက်မယ်။ then uploading ဖြစ်သွားပြီဆိုရင် scene monitor ကိုဖွင့်ပြီးထပ်ဆန်းကြည့်မယ်။3ည1 2 3 4 5ဒါကတော့ delay 900ဆိုတဲ့အခါကျတော့ second word စီတက်နေတာကိုတွေ့ရမှာဖြစ်ပါတယ်။အခုဆိုရင်10ကနေပြီးတော့986953131 3ရောက်ပြန်ရောက်ပြီဆိုရင်3ရောက်နေပြီးတော့10စီထပ်တိုးသွား10ကိုရောက်10ကိုရောက်ပြီဆိုရင်10ကနေပြီးတော့986953131ဆိုပြီးdecrement increment ဖြစ်နေတဲ့for loop ပုံစံလေးကိုမြင်ရမှာဖြစ်ပါတယ်ဒါဆိုရင်အခု for loop ကို scene monitor မှာစမ်းသပ်ပြီးပြီဆိုတော့ LED မှာလင်းသွားစေမှိန်သွားစေတဲ့ process ကလေးကိုစမ်းသပ်ကြည့်မယ်ဆိုရင်ကြတော့ hori boy setup ထဲမှာကျွန်တော်တို့အသုံးပြုမယ် LED ကို remote output ထုတ်ပေးရမှာဖြစ်ပါတယ်။ pin number 9ကိုချိန်မှာရေးခဲ့ဘူးတဲ့ fake program ရဲ့အတိုင်းပဲ pin mode output ထုတ်လိုက်မယ်။တုံညာကနေပြီးကျွန်တော်တို့တိုးသွားစေချင်တာဘယ်လောက်လဲဆိုရင် 255 ဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့တစ်စီတိုးသွားမှာမဟုတ်ဘူး။ plus equal to ဘယ်လောက်လဲ 5 စီတိုးသွားစေချင်တယ်လို့ရေးလိုက်မယ်။ပြီးတော့ဟောရက serial print ထုတ်တဲ့လုပ်ငန်းစဉ်လိုသေးလားဆိုရင်မလိုတော့ဘူးဆိုတော့ဒီကောင်ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့လုတ်စေခြင်းနဲ့လုတ်ဆောင်ချက် statement ဟာဘာလဲအဲ analog write pin number 9ကို8 stamp mode ကြီး write သွားစေခြင်းတာဖြစ်ပါတယ်ပြီးတော့ delay ကို900လို့ဒါဒီနေရာမှာထားရတယ်ဆိုရင်တုံညာကနေပြီးတော့255ကို 5C တိုးထားတဲ့ tempo ဟာအရန်ကိုကြာနေပါလိမ့်မယ်ဒီတော့ရှေ့က fake program မှာစမ်းသပ်ခဲ့တဲ့အတိုင်းပဲ delay ကို30 millisecond လောက်ပဲထည့်ပြီးစမ်းသပ်ရမှာဖြစ်ပါတယ်ဒါဆိုရင် hurry တိုးသွားစေတဲ့ for loop ရဲ့အတွင်းထဲက statement ကိုညော့သွားစေတဲ့ for loop ထဲကိုကူးထည့်လိုက်မယ်ဒီမှာလည်းအတူတူပဲ initial value ဟာဘယ်ကနေစပြီးသွားမလဲဆိုရင်255နေသွားမယ်ဘယ်ကိုရောက်လဲရောက်တဲ့အထိလဲဆိုရင်3ရောက်ကိုရောက်တဲ့အထိပြီးတော့ block စီညော့သွားမှာလဲဆိုရင် 5C ညော့သွားမှာဖြစ်ပါတယ်ဒါဆိုရင် hurry voice up ထဲက serial begin ကိုလည်းကိုကမလိုအပ်ဘူးဆိုရင် delete လုပ်ထားလို့ရပါတယ်ပြီးတော့ဒီ program ကို upload တင်ကြည့်မယ်ဒါ uploading ဖြစ်သွားပြီဆိုရင် Arduino မှာတက်ဆင်ထားတဲ့ LED မီလုံးလေးကိုကြည့်လိုက်မယ်ဒါဆိုရင် if statement နဲ့ရေးသားပုံမဟုတ်ဘဲနဲ့အခုဆိုရင် for loop နဲ့ရေးသားတဲ့dimmer process ပေါ့ dimming process fake program လေးကိုဒီပုံစံအတိုင်းလဲရေးကြည့်လို့ရတာဖြစ်ပါတယ်